နိုဝင်ဘာ22ရက်နေ့မှာကျင်းပတဲ့ G20 online ထိပ်သီးဆွေးနွေးပွဲမှာရုရှားသမ္မတဗလာဒီမီယာပူတင်ကမှန်ကန်မှုမရှိတဲ့အထင်မြင်မှားစေတဲ့ပြောဆိုမှုတော်တော်များများလုပ်သွားခဲ့ပါတယ်။ပထမဆုံးသူ့ကိုယ်သူငြိမ်းချမ်းရေးကိုစောင့်ထိန်သူအဖြစ်နဲ့2022 February မှာသူစခဲ့တဲ့စစ်ပွဲကြီးအတွက်ယူကရိန်းကိုအပြစ်တင်သွားတာပါ။ရုရှားကလုပ်တာမဟုတ်ပါဘူး။ညှိနှိုင်းနေတဲ့လုပ်ငန်းစဉ်ကနေနှုတ်ထွက်တယ်လို့ယူကရိန်းကလူသိရှင်ကြားကြေညာတာပါ။ဒါအပြင်ရုရှားနဲ့ညှိနှိုင်းမှုမလုပ်ရဘူးလို့ယူကရိန်းသမ္မတအမိတ်လက်မှတ်ထိုးထုတ်ပြန်ပါတယ်လို့သမ္မတပူတင်ပြောသွားပါတယ်။သူပြောတာကအထင်မြင်မှားစေပါတယ်။စစ်ပွဲကိုပူတင်တားလို့ရပေမဲ့သူကယူကရိန်းနိုင်ငံနဲ့တပ်ဖွဲ့တွေထပ်ထပ်ပို့ပြီးယူကရိန်းနယ်မြေကိုရုရှားကနေနေရာဝင်ယူထားတာတရားဝင်ဖြစ်အောင်လုပ်တယ်လို့ယူကရိန်းကလေးတွေကိုဖမ်းခေါ်ခိုင်းပါတယ်။ဝင်ရောက်မကျူးကျော်ခင်ကလည်းသမ္မတပူတင်ကယူကရိန်းဟာရုရှားရဲ့အရေးပါတဲ့စိတ်ပိုင်းဖြစ်တယ်လို့အတွင်းမြင်ဆောင်းပါရေးပြီးယူကရိန်းရဲ့သမိုင်းကြောင်းနဲ့အချုပ်ချာအာဏာပိုင်ဆိုးခွင့်ကိုဖျောက်ဖျက်ဖို့လှုံ့ဆော်ပြီးသူပြောတဲ့အတိုင်းပဲအမှန်ဖြစ်အောင်ထပ်အတည်ပြုသွားတာပါသူကတိုက်ပွဲတွေအတွက်သူ့အကြံနဲ့ပတ်သက်ပြီးလဲ G20 ခေါင်းဆောင်တွေကိုလိန်ညာခဲ့တယ်လို့ရုရှားအစိုးရဖွဲ့တွေကလည်းရုရှားကကျူးကျော်တိုက်ခိုက်နိုင်တယ်ဆိုပြီးအမေရိကန်ကအထက်ထက်သတိပေးနေခဲ့တာဟာ Russophobic Hysteria ရုရှားကိုတသက်ယုံမုန်းနေတာဖြစ်တယ်လို့ပူတင်အစိုးရအဖွဲ့ဝင်တွေကပြောပါတယ်online မှာပြုလုပ်တဲ့ G20 ထိပ်သီးဆွေးနွေးပွဲအတွင်းမှာပဲပူတင်က2014တုန်းကရုရှားလိုလာတဲ့ယူကရိန်းသမ္မတဗစ်တာယနူကိုဗစ်ကိုဖြုတ်ချခဲ့တာကိုသွေးစွတဲ့အာဏာသိမ်းမှုအဖြစ်ပြောသွားပါတယ်။ရုရှားဟာယူကရိန်းမှာတရားဥပဒေပြန်စိုးမိုးဖို့စ조사တာဖြစ်တယ်လို့လည်းပူတင်ကပြောပါတယ်။ဒါပေမဲ့လည်းမြေပြင်မှာတော့ရုရှားတပ်ဖွဲ့တွေဟာစစ်ရာဆွေးမှုတွေအပြင်လူမျိုးတုံးတပ်ဖြတ်မှုတောင်ကျူးလွန်နေလို့စွပ်စွဲခံထားရတာပါ။ပြီးတော့ပူတင်ကိုယ်တိုင်လည်းယူကရိန်းကလေးငယ်အမြောက်များကိုဖမ်းယူခေါ်ဆောင်မှုနဲ့စစ်ရာဇွင့်မှုမြောက်ကြောင်းဆွဆွဲခံထားပြီးသူ့ကိုဖမ်းဖို့ ICJ တရားရုံးကနိုင်ငံတကာမှာဝရမ်းထုတ်ထားပါတယ်။